ဒီတစ်ခေါက်မှာတော့တစ္ဆာရှိလွန်လို့အချစ်ရဲ့သင်္ကေတလို့တောင်ခေါ်ကြတယ်အောက်ချင်းငှက်များရဲ့ထူးခြားစွမ်းရည်တွေအပြင်ပတ်ဝန်းကျင်ကိုဘလို့အကျိုးပြုပေးနေတယ်လဲဆိုတာကိုပါတင်ဆက်ပေးလိုက်ပါတယ်ဒီ hornbills လို့ခေါ်တဲ့အောက်ချင်းငှက်တွေဟာမျိုးစိတ်ပေါင်း60ကနေ62ခုခန့်ရှိကြပြီးအများစုကအပင်ကြီးများအပေါ်မှာသာနေထိုင်တတ်ကြပေမဲ့လည်းဒီမျိုးစိတ်နှစ်ခုကတော့မြေကြီးပေါ်မှာနေထိုင်ကြတဲ့ ground hornbills မျိုးစိတ်တွေလည်းဖြစ်ပါတယ်ဒီငှက်မျိုးစိတ်ပေါင်း30ခန့်ကိုအာဖရိကတိုက်မှာတွေ့နိုင်ပြီးကြံတဝက်ခန့်ကိုတော့အာရှတိုက်မှာတွေ့နိုင်ပါတယ်မြန်မာပြည်မှာလည်းအောက်ချင်းမျိုးစိတ်ပေါင်း12ခုခန့်မှတ်တမ်းတင်ထားနိုင်ကြပြီးဒီအထဲမှာမှ the great hornbills လို့ခေါ်တဲ့အောက်ချင်းငှက်မျိုးစိတ်ဟာကမ္ဘာအကြီးဆုံးလည်းဖြစ်တယ်လို့ချင်းပြည်နယ်ရဲ့သင်္ကေတလို့လည်းတင်စားကြပါတယ်ခန္ဓာကိုယ်အရှည်က110ကနေ120စင်တီမီတာခန့်ရှိပြီးအတောင်ဖြန့်ထားတဲ့အကျယ်က180စင်တီမီတာခန့်ရှိပါတယ်ကမ္ဘာအကြီးဆုံးမျိုးစိတ်ကတော့ black dwarf hornbills ဖြစ်ပြီးခန္ဓာကိုယ်အရှည်က32စင်တီမီတာခန့်ရှိပြီးတောင်ပံက45စင်တီမီတာသာရှိပါတယ်ဒီငှက်တွေရဲ့ပထမထူးခြားချက်ကတော့ casque လို့ခေါ်တဲ့သူတို့ရဲ့အမောက်တွေပါအတွင်းပိုင်းမှာအခေါင်းပွားကြီးဖြစ်နေပြီးဒီအမောက်ကိုမိတ်ဖက်ကိုဆွဲဆောင်နေတယ်သူတို့ရဲ့ organ ကိုမိုင်နဲ့ချီပြီးကြားနိုင်လို့အတန်ချဲ့ပေးနိုင်အောင်အသုံးပြုကြတာပါ helmeted hornbills လို့ခေါ်တဲ့မျိုးစိတ်ဟာအမောက်ကအခေါင်းပိတ်ကြီးဖြစ်နေပြီးသူတို့ခန္ဓာကိုယ်ရဲ့17%ခန့်ခန့်အောင်လေးလံပါတယ်ဒီအမောက်ကြီးတွေနဲ့ချင်းလေထဲမှာတိုက်ခိုက်အားပြိုင်မှုများလည်းလုပ်တတ်ကြပါတယ်နောက်တစ်ချက်ကတော့သူတို့ရဲ့နှုတ်သီးကြီးတွေပါအကောင်အရွယ်စားလိုက်4ကနေ31စင်တီမီတာခန့်ထိရှိနိုင်ကြပါတယ်ဒီနှုတ်သီးကြီးတွေနဲ့ပဲမြေကြီးကိုတူးဆွခြင်းအသီးများကိုကုဆွတ်နိုင်ခြင်းနဲ့သားကောင်များကိုဖမ်းယူစားသုံးခြင်းများလှုပ်ဆောင်နိုင်ပါတယ်ဒါအပြင်အမွှေးများကိုတန့်ရှင်းရန်အတွက်လည်းနှုတ်သီးဖြင့်ထိုးဆွခြင်းများလုပ်နိုင်တယ်လို့အချင်းချင်းနှုတ်သီးဖြင့်ကပ်၍အားပြိုင်ရန်ဖြစ်ကြခြင်းနေမြေလူချင်းများလည်းလှုပ်တတ်ကြပါတယ်ကြီးမားတဲ့အမောက်နဲ့နှုတ်သီးကိုတည်ဆောင်နိုင်ဖို့အတွက်သူတို့ရဲ့လက်ပင်ဟာလည်းတန်မာနေရပါတယ်တခြားတတဝါများနဲ့မတူတာကသူတို့လက်ပင်ရိုးရဲ့ပထမနဲ့ဒုတိယအဆင့်ဟာပေါင်းဆက်နေတာပါဒါဟာသူတို့ရဲ့နှုတ်သီးနဲ့ပေါက်အားကိုအလွန်တန်မာလှစေပြီးလက်အခွန်ကိုတောင်ထိုးဆွဖောက်ခွဲတတ်ကြပါတယ်သူတို့ဟာမျိုးစိတ်အလိုက်အမြန်ဆုံးတနအီကို60ကီလိုမီတာနှုန်းဖြင့်ပြန်တန်းနိုင်ကြပြီးတနေ့တာမှာ40ကီလိုမီတာအကွာအဝေးထိခရီးသွားလာနိုင်ကြပါတယ်နောက်တစ်ချက်ကတော့တခြားငှက်များနဲ့မတူပဲလူတွေလိုမျိုးရှည်လျားလာတဲ့သူတို့ရဲ့မျက်တောင်မွေးလေးတွေပါမျက်စိကိုအလင်းရောင်စူးခြင်းအမိုက်များအင်းဆက်များနဲ့မိုးရေများဝင်ခြင်းမှကာကွယ်ပေးပါတယ်ဒါအပြင်ငှက်အများစုဟာပတ်ဝန်းကျင်ကို360ဒီဂရီနီးပါးပတ်လေတပြိုင်တည်းမြင်နိုင်တတ်ကြပါတယ်ဒါအန်ဒီယေကိုကြုံမြင်နိုင်ပေမဲ့လည်းအကွာဝေးကိုချိန်ဆရခက်စေပါတယ်အောက်ချင်းငှက်များရဲ့အမြင်အာရုံကတော့လူသားများလိုမျိုးအရှိတ်ဘက်ကိုသာမြင်နိုင်တာကြောင့်ဓားကောင်ရဲ့အကွာဝေးကိုတိကျစွာသိရှိစေနိုင်ပါတယ်ဒါကြောင့်လေတိမ်ငှက်များလိုခြေသေးနဲ့ကုပ်ပြီးဓားကောင်ကိုမဖမ်းနိုင်ပေမဲ့ဓားကောင်ပြန်တန်းရလမ်းကြောင်းနဲ့အကွာဝေးကိုချိန်ဆတာလင်းတို့များကိုတောင်ဖမ်းစားနိုင်တာပါဓားကောင်ရလာရင်လေကိုယ်တိုင်အရင်မစားပဲငှက်အမကိုအရင်ဦးစားပေးကျွေးလေးရှိပါတယ်ပြီးမှသာကိုယ့်အတွက်ကိုနောက်တစ်ချိန်ပြန်အမဲလိုက်ကစားသုံးတာပါမြေကြီးပေါ်မှာနေထိုင်ကြတဲ့ ground hornbill မျိုးစိတ်များဟာ mongoose မွေပါလေးများနဲ့ချိတ်ဆက်ထားကငှက်များအစာစားနေချိန်မှာမွေပါကကင်းဆောက်ပြီးမွေပါအစာစားရင်တော့ငှက်ကကင်းဆောက်ပြီးတတ်ပါတယ်ဒီငှက်တွေဟာတစ်ကနေ3ကီလိုမီတာအကွာဝေးထိပြန်တန်းနိုင်ကြပေမဲ့အများအဖြစ်လမ်းလျှောက်ပြီးသာတွာလာတတ်ကြတာပါတနအီကို12ကီလိုမီတာနှုန်းဖြင့်အရှိန်တင်ပြေးလွှားနိုင်ကြပြီးတနေ့ကို15ကီလိုမီတာအကွာဝေးထိလှည့်လည်တွာလာနိုင်ကြပါတယ်သူတို့ဟာ2ကောင်ကနေ17ကောင်ထိအုပ်စုဖွဲ့နေထိုင်တတ်ကြကအကြီးဆုံးအဖို့နဲ့အမကဥဆောင်ပြီးအမဲလိုက်တတ်ကြပါတယ်ယုံလောက်ကြီးတဲ့တတဝါတွေကိုတောင်အမဲလိုက်နိုင်ကြတာပါအောက်ချင်းငှက်များဟာတဘာဝအတိုင်းနှစ်30ကနေနှစ်50ခန့်အသက်ရှင်နိုင်ပြီးဂရုတစိုက်ထားပါကနှစ်80ထိရှင်သန်နိုင်ကြပါတယ်အသက်6နှစ်ဝန်းကျင်မှာမိတ်လိုက်ဖို့အရွယ်ရောက်လာကြပြီးသူတို့ဟာတလင်တမယားစနစ်ကိုကျင့်သုံးကြတာပါရှေ့ဦးစွာအဖို့ဟာချစ်ရေးဆိုဖို့အတွက်အမအနာကိုကက်ကဟန်ချက်ညီညီနဲ့အမနဲ့ထပ်တူလှုပ်ရှားမှုပြုလုပ်ပါတယ်အဆင်ပြေရင်တော့တယောက်နဲ့တယောက်အမွှေးများကိုထိုးဆွကသဘောတူညီမှုရယူပါတယ်ပြီးရင်တကယ်ချစ်ကြောင်စမ်းသပ်တဲ့အနေနဲ့အမအတွက်အထီးကအစာရှာကျွေးပါတယ်အထီးရဲ့ဂရုစိုက်မှုဟာတေချာပြီဆိုရင်တော့ဒီအတွဲဟာတတက်တာပေါင်းတင်ဖို့ဖြစ်လာပါတော့တယ်ပြီးရင်တော့
မိတ်လိုက်ကြပြီးမျိုးအောင်မာကအတိုက်ဆောက်ရန်စတင်ပါတယ်ပြင်ပအန်ဒီများကိုကာကွယ်နိုင်ရန်အတွက်ကိုဝန်ဆောင်အမဟာတစ်ခေါင်းများထဲမှာအတိုက်တဲလေးရှိပါတယ်အထဲရောက်တာနဲ့အမဟာသူ့ရဲ့အမွှေးအလုံးကြီးပါကိုကျွတ်စေပြီးအတိုက်အဝကိုပိတ်ဖို့ကြိုးစားပါတယ်အထီးကလည်းရွှွန့်ခဲများကိုတဲလာပြီးကဒီရွှွန့်ရဲ့အမှတ်ရဲ့အမွှေးတွေရဲ့ရောပြီးအတိုက်ဝကိုသူတို့နှုတ်သီးတပေါက်စာသာခြံပြီးပိတ်လိုက်ပါတော့တယ်ပြီးရင်အမဥတလုံးကနေ9လုံးထိဥချက23ရက်ကနေ45ရက်ခန့်ဝတ်ပြီးအကောင်ပေါက်စေတာပါအများအဖြစ်သားပေါက်တကောင်သာရှင်တန်လေးရှိကြပြီ45ရက်ကနေရက်90ခန့်ကြာရင်တော့အတောင်များစထွက်လာကအတိုက်တဲကနေထွက်ခွာဖို့ကြိုးစားလာကြပါတယ်အပြင်ရောက်ရင်လည်းမိဘများကတလကနေတစ်နှစ်ဝန်းကျင်ထိစောက်ရှောက်ပေးပြီးမှသာကိုယ့်ဘဝကိုရက်တည်ကြရတာပါအတိုက်ထဲမှာနေရတယ်3လကနေ5လဝန်းကျင်ခန့်မှာအထီးများကနေ့စဉ်အစာရှာပြီးအမများကိုကျွေးမွေးစောက်ရှောက်ကြတာပါဒီကာလအတွင်းမှာအထီးများမတော်တဆတည်ဆုံးမှာကမိသားစုတစ်ခုလုံးအစာရေစာငတ်ကဆုံးရှုံးကြရပါတယ်ဒါအပြင်3နှစ်ဝန်းကျင်ခန့်မှတစ်ခါသားပေါက်တက်ကြပြီးပေါက်ရင်လည်းတကောင်သာရှင်တန်လေးရှိတာကြောင့်သူတို့ရဲ့အရေးအတွက်ပွားများနှုန်းဟာအလွန်နှဲပါလာပါတယ် Southern Ground Hornbill မျိုးစိတ်ဆိုလို့ရှိရင်6နှစ်မှတစ်ခါသားပေါက်ကြပြီးငှက်အားလုံးထဲမှာသားဖွားမှုနှုန်းအနည်းဆုံးလည်းဖြစ်ပါတယ်။ဥနှလုံးခန့်ဥကြပြီမဲ့လေတစ်ခါပေါက်လျင်တကောင်သာရှင်တန်နိုင်ကြပါတယ်။သားပေါက်များဟာမိခင်နဲ့6နှစ်ခန့်အတူနေထိုင်ကြပါတယ်။သူတို့ကတော့အတိုက်ကိုတစ်ခေါင်းထဲမှာပိတ်ပြီးမတည်တတ်ကြပါဘူး။အုပ်စုနဲ့နေတဲ့မျိုးစိတ်ဖြစ်တာကြောင့်သားလောင်ကြီးများကငယ်များကိုစောက်ရှောက်ပေးခြင်းအတိုက်ထဲမှာလိုအပ်တာများကိုဝိုင်းကူပေးခြင်းများလှုပ်ဆောင်ကြပါတယ်။အောက်ချင်းကမျိုးစိတ်တွေဟာအတီးများကိုအလုံးလိုက်စားနိုင်ကြပြီးအစိတ်များကိုပြန်လည်စွန့်ထုတ်နိုင်တာကြောင့်သူတို့ရှင်တန်ရာတောအုပ်တွေမှာအပင်အသစ်များကိုပြန်လည်ပေါက်လာစေပြီးတစ်တောများကိုထိမ့်သိမ်းပေးနေတဲ့အရေးကြီးမျိုးစိတ် Keystone species တွေလည်းဖြစ်ပါတယ်။ဒါအပြင်တစ်စာလည်းအလွန်ကြီးကြပြီးအထီးသို့မဟုတ်အမအဆုံးပါသွားပါကနှစ်ပေါင်းများစွာတကူတည်းနေလေးရှိကြပါတယ်။ Helmeted Hornbill မျိုးစိတ်ဆိုလို့ရှိရင်ချစ်သူဆုံးရှုံးမှာကတသက်လုံးမိတ်ဖက်အစ်စ်လုံးဝမရှာပဲစင်ကယ်ဘဝနဲ့ပဲနေထိုင်သွားကြတာပါ။တားပေါင်နှုံနှိကွေးခြင်းတစ်တော်များပြုံးတီးလာ၍စကြက်မြေနေပါလာခြင်းလူသားများကသူတို့ကိုအမဲလိုက်တက်ဖြတ်ခြင်းတို့ကြောင့်ယနေ့ခေတ်မှာအောက်ချင်းငှက်အမျိုးစိတ်အများစုဟာတဖြည်းဖြည်းနဲ့ရှားပါးညော့နေလာနေပြီးမျိုးတုံးကနေစရင်တွေရောက်လာပါပြီ။အောက်ချင်းငှက်တွေဟာစက်တည်ရှိပြီးလှပကြတဲ့အပြင်အစိတ်ရှိမွေများအင်းဆက်များကိုစားသုံးလျှော့ချပေးခြင်းဖြစ်လဲဂေဟစနစ်ကိုအကျိုးပြုနေပါတယ်။ဒါ့အပြင်အဖိုနဲ့မှတစုံထဲကနေစတုရန်ကီလိုမီတာ100ဝန်းကျင်အထိတစ်ပင်မျိုးစိတ်များကိုလည်းဖြန့်ဖြူးပေးနိုင်ပါတယ်။သူတို့ရဲ့ကျေးဇူးကြောင့်တစ်တော်များကိုမိခိုနေရတဲ့ထောင်တောင်းချီနေတဲ့တရတဝါများအတွက်ရှင်တန်ရာစကြက်မြေရစေပါတယ်။ဒီငှက်များကိုဖမ်းဆီးနေတာတစ်တော်အသစ်များထွက်ပေါ်လာခြင်းကိုတားဆီးနေတယ်လို့ဖြစ်နေစေတဲ့အပြင်တစ်တော်ပြုံးတိမှုကိုလည်းပိုဆိုးနိုင်စေတာကြောင့်ဒီတန်မိုးကြီးလာတဲ့အောက်ချင်းငှက်များကိုအတက်နိုင်ဆုံးစောက်ရှောက်ထိမ့်သိမ့်တင်ကြပါတယ်